ကိုယ့်ရဲ့အောင်ဟာမြန်မာစာတောက်ကုန်ကုမ္ပဏီတစ်ခုရဲ့ကရဆန်ရှန်ဒေဗလော့မန့်ဟက်တယောက်ဖြစ်ပြီးအိမ်ကြီးချင်းနိုင်ငံများကြီးအောင်မြင်ချက်ကြောင့်နေတူဖြစ်ပါတယ်။အောင်မြင်မှုအတွက်ကျွန်တော်တင့်တဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်၊မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းရဲ့အရသာကိုပေးဆွနဲ့ ဗုဒ္ဓဘာသာသမာလူမျိုးတွေဝါဝင်ခံနေပြီဖြစ်တဲ့အတွက်ဒီစီဂျိုဝေနာရှင်တွေဝါတွင်ဥပုလ္လမှာလိုင်းနာအကျင့်သုံးရမယ်စီဂျိုယောဂကုသရေလမ်းညွှန်ကိုအရင်ပြောပြပါမယ်အဲ့တော့ကျွန်တော်တို့ဥပုံစောက်တဲ့အချိန်မှာညစာမစားဘူးเนาะညစာမစားတဲ့အတွက်ဇီဝကာမပြောင်းလဲမှုတွေပေါ့ခန္ဓာကိုယ်မှာเนาะညစာမစားတဲ့ခါကျရင်ဟော်မုန်းတွေပြောင်းလဲမှုတွေ ဖြစ်သွားပါတယ်အဲ့လိုဖြစ်သွားတဲ့အတွက်စီဂျိုဝေနာရှင်တွေကဒီစီဂျိုအလွန်မင်းတက်တာစီဂျိုအလွန်မင်းကြတာနောက်ဒီစီဂျိုမထိန်းနိုင်လို့ရှိရင်သွေးဂျိုစိတ်တက်တာတွေနောက်စီဂျိုမထိန်းနိုင်တဲ့အတွက်စီးတွေရမ်းသွားเนาะရေဓာတ်ခန့်ချောက်တာတွေနောက်ဟလာရေဓာတ်ခန့်ချောက်တဲ့အတွက်เนาะသွေးကြောပိတ်တာပေါ့เนาะခြေထောက်သွေးကြောပိတ်တာเนาะဒီဖြတ်တာတွေဒါတွေဖြစ်နိုင်ပါတယ် ဒါကြောင့်เนาะဒီစီဂျိုဝေနာရှင်တွေဥပုသ်စောက်တော့မယ်ဆိုလို့ရှိရင်เนาะစီဂျိုမျိုးစာမျိုးစာ1လားမျိုးစာ2လားနောက်ဘာစီးတွေတောက်နေလဲပေါ့เนาะထိုးစီးတွေထိုးနေရလားเนาะစီးရလဲเนาะခုနက2မျိုး3မျိုးเนาะစီဂျိုသွေးဂျိုကျနိုင်တဲ့เนาะသွေးဂျို hypoglycemiaရနိုင်တဲ့စီးတွေများတောက်နေလားเนาะနောက်ဒီအသက်ကြီးတဲ့လူတွေ တခြားကြောက်ကတ်တို့နှလုံးတို့ယောဂရှိတဲ့လူတွေပေါ့နော်သွေးကြိုကျနိုင်တဲ့အနေတွေရှိလားနော်နောက်ဆက်တွဲယောဂတွေရှိလားဒါတွေကိုနော်ဆရာဝန်နေနဲ့ဒါကိုဥပုသ်စောက်မဲ့လူနာမှာဒီအချက်တွေရှိလားပေါ့နော်ရှိတယ်ဆိုရင်တော့နော်ဒါအနေရရှိနိုင်ပါတယ်နောက်ဒီလူနာရဲ့သူ့ရဲ့လူမှုဘဝပေါ့နော်အဲ့တော့သူကဥပုသ်စောက်နေပြီမဲ့လဲစာဝတ်နေရေးအတွက် ညနေပိုင်းမှာလည်းအလုပ်လုပ်နေရတယ်ရှာဖွေနေရတယ်အလုပ်ကိုင်ချင်းနေဒါတွေကိုလည်းထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်။နောက်အရင်ကဥပုသ်စောက်ဘူးလားဥပုသ်စောက်နိုင်ရဲ့လားပေါ့နော်ဒီကဲတဲ့နှစ်ကဥပုသ်လာရင်မှာဥပုသ်စောက်နိုင်လားသူ့ရဲ့ experience လေးတွေကိုလည်းမေးရပါတယ်။နောက်အဲ့ဒီဟာတွေကိုမေးမြန်းကြအဖြစ်ဥပုသ်စောက်တယ်မစောက်တယ်ဆိုပြီးကျွန်တော်တို့အုပ်စုသုံးစုခွဲလို့ရပါတယ်။ပထမဆုံးအုပ်စုကတော့အလွန်အနေအများတဲ့အုပ်စုဖြစ်ပါတယ်။ အဲ့တော့ပြီးခဲ့တဲ့3လအတွင်းမှာเนาะစီဂျိုတွေတအားကြွားတယ်เนาะဒါမှမဟုတ်သွေးဂျိုစိတ်တက်ဖူးတယ်ဆေးရုံတက်ရတယ်เนาะသွေးဂျိုဟာလာအလွန်မင်းတက်လို့သတိလက်သွားတယ်ဒါမှမဟုတ်သွေးဂျိုခဏခဏကျတယ်ဟိုက်ပိုဂလိုက်ဆီးမီးယားခဏခဏရတယ်เนาะအဲ့ဒါတွေဆိုလို့ရှိရင်တော့ဒါဥပုသ်စောက်မယ်ဆိုရင်အလွန်အနေများပါတယ်အဲ့တော့တချို့ဒီထက်ဆိုးတာပေါ့เนาะဟလာသွေးဂျိုဓာတ်ကခုနှစ်ဆယ်အော
Tu itu dah di dah aja abido. No, atas sungguhnya di pernah iba. Dah di lalu ni solution no. Ubo sahutin bu no. Dah lo ane niara usup cepat. Di lalu bahwe no newsade si cuma tu itu kongom maintain aibu no. Tu itu cah lay telah no. Now insulin ni ku niara no. Ku wanzau si cuma nasi ni no. Nal ku aro ni mungkin ni lupa no. Cah na ni de ku lu ku vekala masule. No, pneumonia wene, soyau ne, telulur isu ne, ane miabar eh, ubo saulushe. Now, cakap apa no? Cakap, isi, cakap si ni ada luri, no, narasi cakap, no, yoga cuan ni ada luri, no, asin linga suye, siju, no, temari solushe, no, ubo saulushe, tujuh ulumin cawat tapare. Eh, nak kuaroh, di tujuh jiri, tiga itu ada dunai, no. Nalung yoga, nalung tu hijau pe, nalung tu hijau cing yoga, lipat de lunari, no, now cirau ku tu ini siap pe, no, elok widenau, no, tinjauan so kanzan ni lunau, no, elok risau no le, tu itu cai, no, yoga pu bisu warna ni tu, no, telu lunai solution, jadi, ala ane niare si ubung sauten bu subido, no, dah jenuru ala siawon ini tak itu amat cepat, elok Jemaah ini kau nore, atau juga
ဒီနေ့လူတွေပေါ့เนาะအသက်80 90ကျမလည်းမကောင်းဘူးဥပုံစောင့်ချင်နေဆိုရင်တော့မှเนาะတို့ရောဒါဥပုံစောင့်တင်ဘူးเนาะဒီလိုအုပ်စုတွေကတော့เนาะအနှံ့အနေများတဲ့အုပ်စုတွေဖြစ်ပါတယ်အဲဒုတိယကတော့အနှံ့များတဲ့အုပ်စုပေါ့เนาะအဲမိဝါရောင်ပေါ့เนาะအဲဒါတတိတော့ရှိရမယ်เนาะဟလာအနှံ့များတဲ့အုပ်စုတွေကတော့เนาะအချိန် ကြာရင်တွေးကြိုကောင်းကောင်းမထိန်းနိုင်တဲ့လူတွေပေါ့เนาะအဲ့တော့မျိုးစားနှင့်စီးကြိုမှာเนาะတွေးကြိုကောင်းကောင်းမထိန်းနိုင်ဘူးဒီလိုပဲเนาะအဲ့တော့မျိုးစားနှင့်စီးကြိုမှာလည်းအင်ဆူလင်တွေထိုးနေရတဲ့ကိုစီးကြိုကောင်းကောင်းမထိန်းနိုင်တဲ့လူတွေလိုပဲမျိုးစားနှင့်စီးကြိုမှာလည်းเนาะအင်ဆူလင်တွေတစ်နေ့3-4ချိန်ထိုးပြီးတော့เนาะစီးကြိုအတက်ကျမမှန်တဲ့လူတွေပေါ့เนาะအဲနောက်ကိုဝန်ဆောင်စီးကြို
ဒါကြောင့်ထိမှုเนาะနောက်မနိုင်လို့ရှိရင်မဖော်မင်စားစီးနဲ့ကျွန်တော်ကုရပါအဲ့တော့သူ့ရဲ့เนาะဂျီမန်သွေးကြိုနဲ့เนาะဒီသွေးကြိုကြတဲ့ဟိုက်ပိုဂလိုက်ဆီးမီးယားเนาะထရက်ရှိုးနဲ့တော်တော်ကပ်နေပါဒါကြောင့်ဥပုသ်ဆောက်လိုက်တဲ့အစာမစားဘူးလို့လို့ရှိရင်သွေးကြိုကြသွားနိုင်ပါဒါဆိုရင်လည်းเนาะအဲဥပုသ်ဆောက်ရင်တော့အနေလေးတော့ရှိတယ်เนาะအဲဒီလိုအကြံပေးရမှာဖြစ်ပါ နောက်ခုနပြောတဲ့နောက်ဆက်တွေ့ရောဂါတွေပေါ့နော်နောက်ဆက်တွေ့ရောဂါသွေးတူသွေးတဲ့ဆင်းရဲတဲ့အဝါလွန်နေနော်ဒီလိုဆက်နွယ်ရောဂါတွေရှိတဲ့လူတွေဆိုရင်လည်းနော်ဥပုသ်ဆောက်လို့နော်အဲစာလို့ရှိရင်သွေးကြိုစီးရလည်းတောက်ထားရတယ်နော်သွေးကြိုကြစီးရလည်းတောက်ထားရင်အနေရှိနိုင်ပါတယ်နော်နောက်တစ်ခုကတော့ဒီအုံနှောက်ရဲ့လုပ်ငန်းတွေထိခိုက်စေတဲ့သွေးကြိုကြစေပေါ့နော်သူတို့ဖြစ်တော့ဆာဖိုနိုင်
ကုညာတဲ့လူနာတွေဆိုရင်ကျွန်တော်တို့သတိထားပါမယ်ဒါကတော့အနေအများတဲ့အဆူပေါ့နော်အဝါရောင်ပေါ့အဲအစိမ်းရောင်ကတော့အတင်းတဲ့အနေရှိတယ်နော်ဒါပေမဲ့လည်းနော်အဥပုပ်စောင့်မယ်ဆိုလို့ရှိရင်နော်အစိမ်းရောင်ဆိုတော့လေနော်အဲအနေလေးတော့ရှိတယ်ဒါပေမဲ့သတိလေးတော့ထားအောင်ပေါ့နော်အဲ့တော့ဥပုပ်စောင့်နိုင်တဲ့လူတွေကတော့ခုနကတော့ဟလာစားတောက်နေထိုင်မှုပုံစံပေါ့ဒါရဲ့ လိုက်စတိုင်းနဲ့ကုမီတဲ့လူတွေเนาะနောက်တောက်စီနဲ့เนาะတောက်စီမျိုးမျိုးနဲ့ကုမီတဲ့လူပေါ့เนาะစီဂျိုထိန်းနိုင်နေเนาะညာဘက်ဘေးဆက်အင်ဆူလင်လို့ခေါ်တယ်เนาะအခြေခံအင်ဆူလင်ပူထုံတဲ့ကုမီရတဲ့လူညာဘက်အေယာဝင်တစ်ချိန်ထိုးတဲ့အင်ဆူလင်နဲ့စီဂျိုထိန်းနိုင်တဲ့လူတွေဆိုတော့ဥပုပ်ဆောင်တယ်ဒါကြောင့်เนาะဒီစီဂျိုလူနာတွေကเนาะဥပုပ်ဆောင်မယ်ဆိုလို့ရှိရင်ကျွမ်းကျင်တ
ဥပုသ္စောင်းမယ်ဆိုရင်တော့เนาะရေးကြည့်တာတော့ကျွန်တော်တို့เนาะစီးကျူဖောက်ဆက်လေးနဲ့ခဏခဏစစ်ကြည့်ဖို့လိုပါတယ်เนาะနောက်သွေးကြိုထိန်းစီးတွေကိုလည်းเนาะဟလာဒီရှာဝန်နေနဲ့ပြသပြီးတော့เนาะညွှန်ကြားတဲ့အတိုင်းကိုเนาะတောက်သုံးဖို့ပြန်လဲချိန်စားတောက်သုံးဖို့လိုပါတယ်အဲ့တော့ လူနာလဲကျွန်တော်ကသွေးကြိုတိတ်ကြွားတယ်သွေးကြိုရန်တက်လာတယ်เนาะနောက်ဆက်တွဲရောပါတယ်ဗောနော်ဒီဖြန်းကျင်တဲ့လက္ခဏာတွေပေါ်လာတယ်အစရှိဖြစ်เนาะနောက်ဆက်တွဲလက္ခဏာပေါ်လာတယ်ဆိုရင်လဲဥပုသ်စောင့်တာကိုเนาะရက်ပြီးတော့အချူရီလေးတောင်းမယ်เนาะဟလာကြားထညက်ချန်တကာပြားရီစတုမတူเนาะဒါလေးတွေကိုเนาะတောက်သုံးပြီးတော့เนาะဆရာဝန်နဲ့เนาะလင်းမြန် ဖုန်းလေးနဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်လည်းစီကံဖွင့်ခြင်းဆိုလဲစီကံအနှင်းမြန်เนาะသွားပြီးတော့เนาะညွှန်ကြားချက်ကိုလိုက်နိုင်ရင်ကုသဖို့လိုပါတယ်ဒါကြောင့်ဥပုသ်မဆောင်ခင်เนาะအထူးသဖြင့်တော့ဒီတရက်ညက်ပဲဥပုသ်ဆောင်တယ်ဗောနော်ဥမာဟလာလာပြီလာွယ်ရှေ့ရက်ဒါဥပုသ်ဆောင်တော့ဒီမကြည့်ပါဘူးဒါပေမဲ့ရက်ရှိဥပုသ်ဆောင်မယ်เนาะဝါရုံတွင်လုံးဥပုသ်ဆောင်မယ်
ပြီးတော့ဆရာဝန်နေနဲ့လဲဥပုသ္စလို့ရှင့်အနေရှိမရှိစစ်ဆေးပေးပါမယ်เนาะနောက်တစ်ခုကလဲခုနလက္ခဏာတွေရှိလားဒါကြောင့်ဆရာဝန်နေနဲ့เนาะယောဂလက္ခဏာတွေယောဂရာဇဝင်တွေအသေးစိတ်မြင်းမြတ်မှာဖြစ်ပါတယ်အဲ့တော့အရင်နှစ်တရားဥပုသ္စရင်လူနာဘလူခံစားလဲเนาะအဲ
ကိုကစီးကျူးကြွားရဲဆိုရင်အချိုးရည်တွေတောက်မယ်เนาะကိုကကို self management ပေါ့เนาะဟလာထိန်းသိမ်းနိုင်မှုစွမ်းရင်ဘယ်လိုရှိလဲเนาะဒါတွေကိုကြည့်ပြီးတော့เนาะ lower လို့ရှိရင်လည်းဥပုပ်မဝင်ခင်ကတည်းကစီးချိုကောင်းတည်တည်ချာချာထိန်းထားဖို့လိုပါတယ်အဲ့တော့ခုနပညာပေးစီစဉ်နေမှာလည်းလူနာဘယ်လိုနေထိုင်စားတော့မလဲဥပုပ်စောက်တဲ့အချိန်မှာဒါတွေသိဖို့လည်းဆရာဝန်နေနဲ့တည်ချာပညာပေးထားရပါမယ် အဲ့တော့ခုနကကျွန်တော်တင်ပြတဲ့အတိုင်းပဲမိနီအုပ်စုဆိုလို့ရှိရင်အလွန်အနည်းများတဲ့အုပ်စုဆိုရင်နော်ဥပုပ်စောင့်သင်ပါဘူးအဲ့အနည်းများတဲ့အုပ်စုဆိုရင်လည်းဒါတတိထားပြီးတော့နော်စောင့်ရပါမယ်အဲ့တော့ဒီလိုလူတွေကအတင်းကျပ်ဥပုပ်စောင့်မယ်ဆိုရင်တော့တနေ့၄-၅ချိန်ပေါ့နော်ဟဲ့လားဒီဟဲ့လားဥပုပ်ဝင်တဲ့ချိန်နော်နောက်ညအိယာဝင်နော်ညနေစာစားတဲ့ချိန်ဒါမှမဟုတ်သွေးကြွကြတဲ့လက္ခ
อันนี้เนื้อเราอุ้งสูบคุณน่ะเสียอย่างอุ้งสูบเลยเนาะเนาะตัวเลยตัวจุลีรู้เนาะพ่อจีเนี่ยมั้งเนาะไอ้เราสารยันนี่ยันนี่จะสาเรเชียอย่างไอ้ยาวินเจดิลูเชียงนี่มาเลยตัวนี้อุดเชียงนี่เจเนาะน่าจะนี่มันเนี่ยโซโซดาลีรู้เลยตัวจุลีพ่อปีรู้ลูว่าลูเชียเสียวันเนี่ยแต่ไม่รู้ลูบ้าไอ้เราอุ้งสูบเนี่ยเชียมาตัวจุลยันจ้าวะยันจ้าวะน้องจรูเนาะคุณน่ะ ช่วยเต่าไหมเนาะจันนรุบบกการก้าวหน้าเราช่วยเต่าลุยอะไรสัตว์ดุมดูซาลุยอะไรพี่อาหิเต่าลุยอะไรเนาะไอ้เรื่องเนี้ยตัวจุลิปยันเตลล่าเลยคุณน่ะตัวจุจ่าลักษณะนี้ก้าวหน้าเลยส่วนเนาะแต่ทะลุเวทดีท้าบีดบ่เนาะซาลาเลยตัวจุจ่าเลยส่วนช่วยลีเต่าบีดบ่เนาะอุบะอุสัตย์เทวาลุยอะไรแต่พี่แม่เลยที่เราช่วยเต่าพี่แม่เลยตัวจุว่าเต่าเช่ากูเนาะแต่ลายจ่าลายดิบเช่นนี้เลยเนาะไอ้นั่นก็เลยเนาะ ปลุกมาเหมือนกันตัวจุ๊จ้าเป็นแม่เลยลูกอ่ะบ้ามาเป็นเพียวตัวจุ๊ว่าอะไรตัวจุ๊ว่าตรงนี้เสียไปสิแต่ไม่ลูกอ่ะเราก้าวหนีเลยส่วนเลยแต่เดี๋ยวลูรีอ่ะเนาะคุณน่ะไอเดชเชียมาตัวจุ๊จ้ามันมันตีไปเนี่ยแต่ส่งช่วงวันไหนบ้างเลยแต่เจ้าเดี๋ยวลูรีโซลูชันเนาะอุโบสถ์สามสิบเนาะบ่าวเออเราเอาต้นไม้มาเลยจะรูปยังสิจิอ่ะมั้งเนาะเออเราเอาต้นไม้ยังสิลูกถ้าจะวาริส่วนเนาะจะรูปอุโบสถ์ดาวเยี่ยมเลย เนาะช่วยไปต่อเนาะซาต่อซาบีรอเนาะอุโบสถ์เนาะเสร็จมาสองเต็มเนาะแล้วฟาสติ้งเราได้ใช่ไหมอุโบสถ์เราได้ใช่ไหมแล้วตัวจุ๊ว่าตรงนี้หาพิจารณาลุเชนเลยตัวจุ๊จะได้วันไหนมาเลยเดี๋ยวลุเชนนี้ส่วนเลยเนาะแต่อุโบสถ์เชนโอ้ส่วนลุเต็มมาเลยไอ้เราคุณน่ะอุโบสถ์เนี่ยเนาะวินาทีน้ำมันจะวินาทีวินนี่เลยวินลาวิโซลูเชนเลยจะรู้เนาะอุโบสถ์มาสองเต็มมาอู้แต่เจ้าจะรู้ เนาะที่จะมาอยู่ปุตตะเรียวลุนารีที่ชาปีทาจามเสร็จเนาะลุนาตัวจุดบ่อเปล่าปีเราอุโบสถ์เต็มลำเสาเต็มละเสาลุเชียนเลยคุณาตุยจูจาร์อันเนียรีปอลาลุเชียนเลยลุนีทังซาตอมเลยที่ลุจูจีสุริยาชิบาร์เลยเนาะอะไรเจ้าเนาะลุวาลุเชียนเลยเสาวันนี้เนี่ยอุโบสถ์เข็มมาซีจูเทน่าเยล่าเนาะฮิมุกลูเบอีวันซีลูคอร์เลยเนาะตัวลับจามยาตุยจูพาวาบามเอ เนาะเราตุยบางเจนตุยได้สีแดงเนี่ยเนาะเจ้าเกิดดูนั่นลงเนาะทารีอยู่เลยซันตาพูดรู้บ้างเลยไอ้เราซันตาลูโกโลเนาะใช้ชาเรนีทายาวเดสลูเชนะจะรู้บุกสาวผู้เนาะแต่ละหนึ่งรู้ยาบ้างไอ้เราเนาะคุณอาเป็นยาบีร่าเลยจะรู้แต่มีโชว์มีเบลเมสุยเนาะตุยจูเยอันเนียรีเนาะเป็นลูชีเลยเนาะ กูเล่าเรื่องชาวมุลิจังไงนะไปรู้เล่าว่ามันเลยถ้าเล่นเอาไปมันจะจบยาวไหมเราตัวกูเลยมันจะขนาดเนาะตัวจูเผาเสลีเนี่ยมันจะขนาดเผาจีอาบามเนาะเราไปรู้สาหารีสามเลยเนาะตัวจูลุ่มเหม็นจ่าเลยขามาไปรู้เล่าว่ามันเลยถ้าเล่าโดยจันยูสุ่มยันแทมันสุนุบ่าวไหมเนาะเราตัวจูจ้าซีรีเนาะซีประมาณน่ะตัวอเมเชิงทัวอเมเชิงเนาะเราเอาเสด็จเวดินาเล็กนารีโปลาร์เอง ซีตุยเนาะอุโบสถ์เราหน้าเมทารีริวจะรูปยันยาปีธรรมอับเฉพาะไอ้เราอุโบสถ์เนี่ยใช่ไหมอินซูลินทูซีริทูนั่นบาร์เอเนาะไปรูทัวร์มันเลยไปรูปยองเลยมันเลยสอสามารถเสพปีเปียวบาร์เมเนาะเราตุยจูเทงซีรินเนี่ยเทงเนี่ยลูนาสุเลยตุยจูเตจ้าเนาะมันจะขนาดเสียบาร์เมเราเยี่ยมยามยาเต้าผู้รู้ว่าบาร์เอเนาะไอ้เราแม่ อุโบสถเดเนาะอายุสูงสามเมษุเลยอุโบสถเดเนาะ
ဆာစားနဲ့အများကြီးစားတော့လဲเนาะကျွန်တော်တို့ရှောင်ကျင်တဲ့မှာတယ်ဘာလို့လဲဆိုတော့အဲ့လိုစားလိုက်တဲ့အချိန်မှာသွေးကြိုတွေရမ်းတက်သွားပြီးတော့เนาะအနေဖြစ်နိုင်ပါတယ်နောက်ကုလဲလှုပ်ရှားမှုเนาะပြုလုပ်တဲ့မှာတယ်အေးရွားဝအိပ်ဖို့လဲလိုပါတယ်เนาะအဲ့တော့ခုနသွေးကြိုလွန်မင်းကြတဲ့တက်တယ်ဒယ်လိုရီဆိုရင်ကျွန်တော်တို့ဥပုသ်စောင်းအောင်ချက်ချင်းရပါ အဲ့တော့ဘလို့စားတောင်းနေထိုင်မလဲဆိုရင်လေเนาะကျွန်တော်တို့ဟလာအာယုံမှာတဝိုင်းစာနေစုံမှာတဝိုင်းစာအဲ့လိုမစားသင့်ပါဘူးเนาะစားသုံးမှုပမာဏရဲ့เนาะအဲ30ရာနေ40ရာခိုင်နှုန်းကိုเนาะအာယုံနည်းနည်းစာဖြစ်စားမယ်เนาะနေ့လယ်စာကိုเนาะ40ရာနေ90ရာခိုင်နှုန်းကိုနေ့လယ်စာစားမယ်နောက်ကျွန်တော်တို့သွေးကြိုလူနာတွေကသွေးကြိုကြစီတောင်းနေရတဲ့အတွက်မနက် 9နာရီလောက်မှာเนาะအဲ့လိုလေး3ချိန်လောက်ပေါ့เนาะခွဲပြီးတော့နည်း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 နဲ့เนาะ3ချိန်လောက်ခွဲစားသင့်ပါတယ်အဲ့တော့များတာတဲ့အစာကိုလည်းစားပါမယ်အဲ့တော့ဂစီဓာတ်ကို40ရာနဲ့90ရာခိုင်နှုန်းစားပါမယ်အသားဓာတ်ကိုလည်း20ရာနဲ့30ရာခိုင်နှုန်းစားပါမယ်เนาะအစီဓာတ်ကိုလည်းเนาะအဲ့လို 30ရာခိုင်နှုန်းအောက်30ရာခိုင်နှုန်းလောက်အထူးဖြစ်တော့မပြေဝစီတွေပေါ့နော်စီကြော်တွေနော်ပြေဝစီတွေကိုရှောင်ရမှာပဲအဲ့တော့တတ်နိုင်တော့ကျွန်တော်တို့အမြင်ဓာတ်များတဲ့အစာစားပေါ့နော်ဆန်တို့ဂျုံတို့နော်ပေါင်မုတ်ပေါင်မုတ်ဆိုပေါင်မုတ်ကြံပူကောင်းပါတယ်နော်အဲ့တော့အစာလက်ခံတယ်နော်သွေးကြိုလည်းထိုးမတက်ပေါ့နော်အဲ့တော့ဒီလိုဂစီဓာတ်ညှုံးကိန်းနေတယ်အမြင်ဓာတ်ပါတယ်အစာစားတွေကိုနော်အစာလက်
ဒီနေ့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 ဒ
Now, Chapjoinle, see short hair vame. No, ye damn can chowle, ye mimia tau people lubare. Now, coffee tau de, chewy tau de suye. No, see the yanto abido. No, like the ye da can chow daddy, ten nine netware. No, coffee ro, chewy ro, tau daddy, shower bam. Around Nile ro, yan niro maro. No, alas, do you jare, sala resuino. No, chewy lido, tau tonu yabare. The kuna ubo muingema, chewy tau, coffee di tau da. ดาวรถชาวมาဖြစ်ပါအဲ့တော့ကိုလက်လှုပ်ရှားလေ့ကျင့်ခန်းလေးလေလှုပ်ရပါမယ်ဒါပေမဲ့ပြင်းထန်တဲ့ကိုလက်လှုပ်ရှားလေ့ကျင့်ခန်းလေးလုပ်မယ်ဆိုလို့ရှင်เนาะသွေးကြိုတက်ကြွားတာရည်တက်ဆုံးရှုံးတာတွေဖြစ်နိုင်တဲ့အတွက်ပြင်းထန်တဲ့လေ့ကျင့်ခန်းလေးတော့မလုပ်သင့်ပါဘူးအဲအတင်းတက်လှုပ်ရှားတယ်မပြင်းထန်တဲ့ကိုလက်လှုပ်ရှားမှုအားကစားလေ့ကျင့်ခန်းလေးเนาะပေါ်ပါတယ်လေ့ကျင
ပြီးတော့လဲเนาะအဲဥပုပ်လေးလဲထိရင်เนาะအဲတရားလေးလက်မှတ်ရင်လောက်တာကျမ်းမာရွတ်လက်ကောင်းပါတယ်เนาะအဲ့တော့ကုသိုလ်တရားတွေလဲပေါ်များစီပါတယ်အဲ့တော့ကျွန်တော်တင်ပြချက်ကတော့ဥပုပ်တွေဒီမှာဖြစ်လာနိုင်တဲ့ကျမ်းမာရွတ်လက္ခဏာတွေเนาะအဲ့တော့ဥပုပ်စောင့်တင်မစောင့်တင်เนาะဥပုပ်စောင့်အောင်လဲဘယ်လိုနေထိုင်စားသောက်အောင်လဲเนาะဆိုတာတွေကိုတင်ပြပြပါပါဆရာ ဆရာကြီးတင်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဆရာပြောရတဲ့မှာမသားရဲ့အချက်တွေလည်းအများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့ပထမအဆုံးပြောချင်တာတော့စီယုသွေးကြွေးဝေနာရှင်တွေဟာဥပုပ်ဆောင်လို့ရလားဆိုရင်ရပါတယ်ဗျဒါရပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့နှစ်ပိုင်းပေါ့တစ်ပိုင်းကတော့စီယုသွေးကြွေးဝေနာရှင်တွေကိုကျွန်တော်အကြံပေးချင်တာကဆရာပြောကြားသွားတယ်လို့ပဲစီယုသွေးကြွေးတွေတမားတွေဥပုပ်
ဒီရှိချုပ်တွေ့ချုပ်ဝင်နာရှင်တွေဟာဆရာတင်ပြတာလို့အန်ရဲ့အရန်များနေတဲ့အုပ်စုမှာပါနေပါသလားအန်ရဲ့တင်းနေရှိတဲ့အုပ်စုမှာပါသလားဒါမို့အန်ရဲ့နေတဲ့မှာပါပါသလားဒါကိုကိုယ်နဲ့ပြတာနေတဲ့เนาะကျွန်တော်တို့ကဒီတမားတော်တမို့ကိုယ်နဲ့ပြတာနေတဲ့ family တောက်တဲ့စီနဲ့တိုင်ပင်မှုတင်ပါတယ်ဘက်ကဆရာကြီးဘက်ကလည်းကျွန်တော်တို့အနေနဲ့ဒီဆရာကြီးဒီမောင်တန်းတင်ပြထားတဲ့เนาะဒီ risk တ
다리우 ကျွန်တော်တို့ ပြန်ကြည့်ပြီးတော့ ဒါ စီယု သွေးယု သမားတွေကို ကျွန်တော်တို့က classify လုပ်ဖို့သင်ပါတယ် နောက်ပြီးရဲ့ကမှာတော့ ဆရာ ဒီ Luna ကတော့ high risk တဲ့မှာ ပါတယ် ဒါကြောင့် မစောင့်သင်ဘူး ဒါကတော့ စောင့်လို့ရတယ် ဒါကတော့ရတယ် ဆိုတော့ ဒါတွေကို ဆရာတို့ အနေနဲ့ ကျွန်တော်တို့လုပ်ပေးဖို့အတွက် ကျွန်တော်မြစ်တာရက်ခံပါတယ် နောက်တစ်ခုက ဆရာ ဦးမောင် တက် တင်ပြသားသူဘောနော် တကယ်လို့ ဥပုံစောင့်တော့မယ် လို့ပြောရင်လည်း ကို Luna တွေအတွက် ဘယ်ဟာချက်တွေကို ကျွန်တော်တို့က ကြိုးပြီးတော့ စစ်ဆေးထားရမလဲ ဒါတွေကို ကျွန်တော်တို့ ကိုယ့်ရဲ့စီကျူးသူကျူးဝင်နာရှင်တွေကိုတင်เนาะကျွန်တော်တို့ကမှာကြားဖို့အတွက်လိုအပ်ပါတယ်ဒါပြင်မှာဘယ်အချိန်မှာအနေအများတွေဥပုပ်ကိုချိုးရမလဲအဲ့ဒါကိုလည်းတခါတည်းအနေနဲ့ဆရာတို့အနေနဲ့เนาะဘယ်လိုအစားအသောက်တွေကိုမျှတောင်းเนาะစားမလဲဆိုတာကိုလည်းဆရာတင်ပြသွားပါတယ်เนาะဒီမှာဆိုတော့နေ့လယ်ညစားတယ်မနေ့ဘူး 3번째ติ냐တဲ့အတွက်ချက်လေးမှာကျွန်တော်တွေးလိုက်ပါတယ်เนาะဒီကိုလူနာကြည့်နေတဲ့ဆရာဆရာမများအနေနဲ့ကိုလူနာရှင်တွေကစီယူသွေးကြိုးတမားတွေကဥပုပ်စောင့်လို့ရလားမရလားအဲ့ဒါကိုကျွန်တော်တို့เนาะပြောကြားစီခြင်းပါတယ်ထို့ပြင်ဥပုပ်စောင့်တော့မယ်ဆိုရင်ဘယ်ချက်တွေကိုသတိထားရမလဲဘယ်ချက်တွေကိုတော့ကိုရီးယားတိထားရမလဲကိုလူနာရှင်ကเนาะဒီချက်တွေကိုတော့တိထားမှာဆိုတော့စီယူလုံမင်းကြသွားရင်ဘယ်လိုလက္
ဒီကျွန်တော်တို့ဆရာရှင်တွေဘက်ကလည်းဒါအခုကျွန်တော်တို့ဆရာတင်ပြသွားတဲ့ချိန်မှာဒီလိုအချက်တွေရှိတယ်ဒီချိန်မှာတော့ငါကဥပုဂ္ဂိုလ်ချိုးတင်တယ်ဒီမှာတော့ဆရာရှင်နဲ့တင်ပြတော့ကိုယ်တဘောနဲ့ကိုယ်ဥပုဂ္ဂိုလ်ဆောင်လာတဲ့စာရင်ဖြစ်နာကောင်းနာတော့ကိုယ်ပြတာနေတဲ့ဆရာကိုเนาะကျွန်တော်တို့အနေနဲ့ဥပုဂ္ဂါဆောင်လို့ရတလားပါတယ်သိထားမလဲအဲ့ဒါတွေကိုကျွန်တော်တို့တိုက်တ
nari bayang apa no. So lo cenderu di cenderu ubung ni cenderu Islam badawi ni ye Ramadhan ni neneli kuat no nene kuat cenderu a ayung ani bi ani lesen nai itu ame sen nai ani naud ni mana ayung ngan ayau di itu cenderu masalah ni cinga secau nai lau si secau nai lau si di Ramadhan lo kore di no Islam ni ubung garo no cenderu mana ngan ay ni nene ngan ay itu sen nai we si lo jamie no secau nai lo kuat ni dah. ถ้าดิลูลีกว่านี่เฉยๆแล้วเนเนลีกว่าว่าเลยจันนรุเนาะจันนรุไลน์น่ะสองเทมูดันเนกว่าว่าแต่ไม่ได้คู่ชีอะก็สแลมเมปาดาวินี่เอ้อุบกะลงว่าชีวเราไม่ต้องชีวเราไม่ต้องแต่ไม่จันนรุเอ้อุบดีอะรู้เนี่ยนี่ไปนี่มาช่วยลีดีเต้าลุยอะไรเนาะนาฬิกาสตูมดูลีซาลุยอะไรส่วนตรงดาวไฮโปไกลซ์เนี่ยยาอะไรเนาะมาจันนรุว่าถ้าที่ช่วยลีเต้าไลน์ถ้าปีตัวไหนเนี่ยส่วนถ้าเนี่ยตัดตายยาอะไรเนาะ So, saya jadi mengajar di mana. CIFAM, caring for well-being.